2012ခုနှစ်မှာစတင်ကရန်ကုန်တိုက်ကတော်မှာပြုလုပ်ခဲ့တဲ့သုတေသနဆိုင်ရာလုပ်ငန်းတွေကိုထိုင်းနိုင်ငံတိုက်ကတော်ပါဝင်နိုင်ငံတကာတိုက်ကတော်တွေနဲ့ပူးပေါင်းဆောင်ရွက်နေခဲ့တာပါသုတေသနလုပ်ငန်းတွေလှုပ်ဆောင်ရမှာနဲ့ရန်ကုန်တိုက်ကတော်ရဲ့လုပ်ငန်းဆောင်တာတွေအတွက်တပတ်လန်းကဝင်ဝင်ရရှိနိုင်ဖို့တိုက်ကတော်ရဲ့ပုံရိပ်တွေထင်ရှားစေမဲ့အမတ်တရပစ္စည်းတွေကိုထုတ်လုပ်ရောင်းချသွားမှာပါရင်းနှီးမြှုပ်နှံမှုလည်းနေမယ်တိုက်ကတော်ရဲ့ပုံရိပ်ကောင်းလေးတွေဖြစ်မယ်အမတ်တရပစ္စည်းလေးဖြစ်မယ်လူတွေကစိတ်ဝင်စားလာကြစိတ်ဝင်စားလာကြပြီဆိုလို့ရှိရင်တီချဲတို့ကဘာပဲပြုပြောပေါ့ဒီကျောင်းထဲမှာတနိုင်တစ်ပိုင်းလေးကိုလှုပ်လိုက်မယ်တကယ်လို့များအဲတက္ကသိုလ်ရဲ့ဝင်ငွေကောင်းလေးရလာအောင်ပေါ့နော်လှုပ်တဲ့အခါမှာစိတ်ဝင်စားတဲ့လုပ်ငန်းရှင်တွေကလည်းတီချဲတို့နဲ့ပေါင်းဆက်လိုက်မယ်ဆိုရင်တီချဲတို့ကဝင်ငွေတစ်ခုရှာမယ်ဆိုရင်ဒီထဲမှာရှိနေတဲ့ဝန်ထမ်းတွေအတွက်လည်းသူတို့ရဲ့ဟိုဟာပေါ့လုပ်ငန်းဝင်ယုံကြည်အပြည့်ပဲမှာလာပြီးလှူအားပေးခြင်းအပြင်သူတို့ရဲ့အချိန်ဖို့ဝင်ငွေလေးတွေလေရရှိဖို့အတွက်ဒီလိုမျိုးလေးတွေဖြစ်လာမယ်ဆိုရင်လူတိုင်းအတွက်လည်းသူတို့ရဲ့စဉ်စားတွေးခေါ်ဆင်ခြင်မှုတွေသူတို့ရဲ့တည်ဆွင်ကြံစားမှုတွေသူတို့ရဲ့လုပ်အားလေးတွေကသူတို့ရဲ့အရေးအသွေးမြင့်မားဖို့အတွက်ပေါ့နော်ဝန်ထမ်းတွေရဲ့အရေးအသွေးမြင့်မားတွေတနည်းတလန်းပေါ့အထောက်အပံ့ပြုတဲ့ပုံစံမျိုးလေးတွေဖြစ်ချင်တာရန်ကုန်တိုက်ကတော်ဘတ်ဆောင်ဖွံ့ဖြိုးတိုးတက်နိုင်ဖို့သုတေသနလုပ်ငန်းတွေကိုနိုင်ငံတကာတိုက်ကတော်တွေနဲ့ပူးပေါင်းကလှုပ်ဆောင်သွားဖို့လည်းရှိနေပါတယ်။ဂျူနက်တိုက်ကတော်ကပမောက္ခတယောက်ကလည်းသူတို့ကလည်း NGO တွေလည်းလှုပ်ထားတယ်။ရန်ကုန်တိုက်ကတော်ကြီးကိုဘယ်လိုတိုးတက်အောင်သူတို့ဘယ်လိုလုပ်ပေးရမလဲ။ဆရာမကြီးတို့လိုအပ်တာတွေကိုပြောပါဆိုတော့ဒီအကြောင်းအရာလေးရတော့ရှိတယ်။ဒါတွေကိုအကောင့်ထဲပေါ်ဖို့ကတချို့တို့ကအစစ်စစ်တင်ရမယ်။ပါချုပ်ကလည်းတင်ရမယ်အသိပေးရမယ်အားလုံးရဲ့ခွင့်ပြုချက်ရပြီဆိုလို့ရှိရင်တော့ဒီချေတို့ကရန်ကုန်တက္ကသိုလ်ကြီးဘက်ဆောင်ခွင့်ပြုမှုအတွက်ကိုတရောင်းတနေရာနေသူ့သေးသနာလုံရင်းနဲ့အကောင့်ထဲပေါ်အားပေးနေတာပေါ့တမီးရဲ့ရန်ကုန်တက္ကသိုလ်ကို1989ခုနှစ်နောက်ပိုင်းမှာခေတ္တပိတ်ထားခဲ့ပြီး2012ခုနှစ်နောက်ပိုင်းမှာစတင်ကဘက်ဆောင်ပညာရေးထူးချွန်ကျောင်းသားတွေအတွက်ရည်ရွယ်ပြီးပြန်လည်ဖွင့်လှစ်ခဲ့တာလည်းဖြစ်ပါရဲ့ရှင်